ရားသခင်ရဲ့လူတွေကိုဘာနဲ့သူအဓိကတိုက်လဲဆိုတော့တခါတည်းအသေးမတက်ဘူးဘာနဲ့သူတက်လဲဆိုတော့စင်းရဲငက်ပြတ်မှုနဲ့သူကအဓိကတက်တယ်ဒါစာရန်တိုက်တဲ့လက်နက်ဖြစ်တယ်ကျွန်တော်တို့သိရမှာဘာလဲဆိုတော့စင်းရဲချင်းထဲမှာကျွန်တော်တို့ဘလို့ survive ဖြစ်အောင်နေမလဲစင်းရဲချင်းကိုကျွန်တော်တို့ဘလို့အောင်မြင်အောင်ကြော်လွားမလဲစင်းရဲချင်းရဲ့အလဲမှာအဖြေကဘာလဲဖခင်ကဘလို့အလုံးလုံးလဲဆိုတော့ကျွန်တော်တို့ဒီနေ့မှာနားလေယူသွားဖို့အတွက်ဖြစ်တယ်ရန်သူရဲ့ strategy ကဘာလဲဆိုလို့ရှိရင် spirit of poverty ကျွန်တော်တို့ကိုစင်းရဲအောင်လုပ်မှာဒါရန်သူရဲ့နီးမြူဟာပဲဒါပေမဲ့ဒီနေ့မှာတေဟာကြွယ်ဝတဲ့ဘိတ်တွေကိုရမယ်ငတ်မှုချင်းတွေကနေလွတ်မြောက်မယ်စင်းရဲချင်းတွေကနေလွတ်မြောက်မယ်ကျွန်တော်တို့မြင်လာမယ့်အရာတွေကိုဝန်ခံရအောင်မြင်ချင်တဲ့အရာတွေကိုဝန်ခံရအောင်ဒါကြောင့်မလို့ပဝန်းချင်းအပြောင်းလဲဖြစ်ချင်တာမြင်ချင်းရင်ကျွန်တော်တို့ prophet တွေထလာဖို့အတွက်လိုအပ်တယ် prophet ပြုဖို့လိုအပ်တယ်ဒီမှာရှဲသူတွေစပြီးတင်းရဲနှုတ်ကို prophet ပြုဖို့အသုံးပြုပါစင်းရဲချင်းတွေမှာကျွန်တော်တို့ဘလို့ရက်တည်မလဲစင်ရဲချင်းကိုဘလို့ကြော်လွားမလဲဆိုရင်ပဝန်းကျင်အခြေအနေကိုဘယ်တော့မှဝန်မခံနဲ့အဲ့ဒီအထဲမှာငါတည်မယ်လို့ဘယ်တော့မှဝန်မခံနဲ့အဲ့ပဝန်းကျင်အခြေအနေအထဲမှာသင် survive ဖြစ်နိုင်တယ်သင်ကြော်လွားနိုင်တယ်ဘာအားဖြင့်လဲဆိုတော့ဖရာသခင်ပေးတဲ့ prophecy အားဖြင့်သင်နဲ့ကျွန်တော်မှာဖရာရဲ့ဂရုတော်ရှိတယ်ဒီဂရုတော်တွေကိုဝန်ခံရမယ့်ကာလဖြစ်တယ်ဒီဂရုတော်တွေကိုမနေ့တိုင်းမှာချိန်ညားပါကျွန်တော်မနဲ့အရာထားတိုင်းမှာကျွန်တော်ချိန်ညားတယ်ကျွန်တော်ဖရာသခင်ရဲ့ဂရုတော်တွေကိုဟာလေလုယာသင်လည်းဖရာရဲ့ဂရုတော်တွေကိုချိန်ညားပါဣသရေလအမျိုးဆိုတာဖရာရဲ့သားသမီးအာဗြဟံအမျိုးဖြစ်တယ်ကျွယ်ဝဖို့အတွက်ဖရာလိုရှိတယ်စင်ရဲ့ခြင်းထဲမှာလဲသွားဖို့အတွက်ဖရာခင်လုံးဝအလိုမရှိဘူးဒါကြောင့်သင်စင်ရဲ့စရာအကြောင်းမရှိဘူးကျွယ်ဝခြင်းအတင်းဥစ္စာဖြစ်တယ်ဘေးကိစ္စတွေကြောင့်သင်ဘဝအမြဲတမ်းလဲပြုံနေတယ်အဲ့ဒီနေရာကို prophet ပြုရမယ့်အချိန်ဖြစ်တယ်အေလိရှာ prophet ပြုတယ်မနဲ့ပြန်နေဒီအချိန်မှာမနက်ဖြန်မှဖြစ်မှာဒါပေမဲ့ဒီအချိန်မှသူ prophesy လုပ်တယ်။သင်နဲ့ကျွန်တော်မနက်ဖြန်မှတွေ့ရမှာ။နမိတ်လက္ခဏာတွေကတပတ်ခါမှတွေ့ရမှာ။ဒါပေမဲ့ဒီအချိန်မှ prophesy လုပ်တတ်ဖို့အရေးကြီးတယ်။ဒီအချိန်မှဘာတွေပြောထုတ်နေလဲသိအရေးကြီးတယ်။ဒီလိုအချိန်မှဘာတွေပြောထုတ်နေလဲမနက်ဖြန်နဲ့ဒီလိုအချိန်ကျရင်သင်မြင်တွေ့ရလိမ့်မယ်။စိုးရွားတဲ့အဖြစ်အပျက်တွေလာမှာပါ။ဒါပေမဲ့သင်ရဲ့အတ္တမှာအစာခေါင်းပါခြင်းရှိစရာအကြောင်းလုံးဝမရှိဘူးဖြစ်တယ်။အာဗြဟံလုံးဝမဆင်းရဲခဲ့ဘူး။အဲ့တော့အာဗြဟံလက်ထက်မှာအစာခေါင်းပါခြင်းမရှိခဲ့လို့အာဗြဟံချမ်းသာတာမဟုတ်ဘူး။အာဗြဟံလက်ထက်မှာအစာခေါင်းပါခြင်းရှိလျက်နဲ့အာဗြဟံကချမ်းသာတာ။အခုသူ့ရဲ့သားဣဇက်လက်ထက်ကိုရောက်လာပြီ။အဲ့ဒီစာမေးပွဲကိုထပ်ဖြေရတယ်။ဆင်းရဲခြင်းအစာခေါင်းပါခြင်းထပ်ရောက်လာတယ်။အခုဣဇက်စာမေးပွဲဖြေရတော့မယ်။ဖျားသခင်ရ600 generation လောက်တဲ့ပုံနဲ့နောက်က generation လောက်တဲ့ပုံစံတူမှာမဟုတ်ဘူး။ဖျားကတသက်မတည်းအလုံးလုံးမယ်လို့မှတ်ထားလို့မရဘူး။ရှောလူလက်ထက်မှာဗိသိက်တဲ့ပုံစံနဲ့ဒါဝိလက်ထက်မှာဗိသိက်တဲ့ပုံစံမတူဘူး။ရှောလူလက်ထက်ကဘာကိုချီပြီးဗိသိက်လဲ။အရက်အမောင်းနဲ့ရုပ်ကိုချီပြီးဗိသိက်တယ်။ဒါဝိလက်ထက်လည်းကြောက် तू ကအရင် denomination အတိုင်း तू ကလှုပ်ချင်တာ။အရင်ခိုင်းကနအတိုင်းသွားချင်တာ။ဒါပေမဲ့ဖျားကလက်မခံဘူး။ဒါဝိလက်ထက်ကြတော့အရက်အမောင်းကိုမချီဘူး။ရုပ်ကိုမချီဘူး။ဖျားတကယ်ကနှလုံးသားကိုချီတယ်။ဒါကြောင့်မလို့သင်ကဖျားနဲ့သွားမယ်ဆိုလို့ရှိရင်ဒီပြီမှာဆက်နေတဲ့တင်းဘက်မှာငါနေ၍ကောင်းချီးပေးမယ်ဒီနေ့မှာတင်းကိုဖရာရဲ့အတန်ကိုစကြခြင်းသေးခြင်းနဲ့တင်းအရင်ကြားနေကြအတန်မျိုးမဟုတ်ဖရာကတင်းကိုကောင်းချီးပေးတော့မယ်ဖရာကတင်းကိုထောက်ပံ့တော့မယ်ဖရာကတင်းရဲ့ဘက်မှာနေ၍တင်းရဲ့ငွေရေးချေးတွေကိုကောင်းချီးပေးတော့မယ်တင်းကိုဖရာကင်ကတင်းကိုစကားပြောလိုက်မယ်အရှင်တော်ကဖရာနဲ့ပတ်သက်ပြီးတင်းတက်ကြွတယ်အခုဖရာကတင်းကိုဆက်စကားပြောမယ်အခု तू လုံးမဲ့အလုပ် तू ရဲ့ manifestation ကပါလေ तू ရဲ့ manifestation ထင်ရှားမဲ့အရာတွေကကောင်းချီးမင်္ဂလာတွေစပြီး manifest ဖြစ်လာတော့မယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုခွေချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုခွေချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။